โอเคอารมณ์มงคลครับเค้าเนี่ยအခုကတော့ကျွန်တော်တို့မနစ်ကဒီအချိန်ဆိုရင်အဲဒီနေ့ပေါ့နော်ဒီနေ့ဆိုရင်ကျွန်တော်ချောကို propose လုပ်တဲ့ဟာလေးကတစ်နှစ်ပြည့်ပြီပေါ့နော်အဲ့တော့ဒီဗီဒီယိုလေးကိုကျွန်တော်တို့အတူတူပြန်ကြည့်မယ်ပြန်ကြည့်ပြီးတော့ကျွန်တော်တို့အတူတူပြန်ပြောကြမယ်ပေါ့နော်ဒီဗီဒီယိုလေးရဲ့အကြောင်းလေးနဲ့ကျွန်တော်တို့နှစ်ယောက်ရဲ့အကြောင်းလေးရောနော် Okay Okay ครับ Okay ခိုင်းနော်ကျွန်တော်ပြောရတဲ့လေးတခုတော့နည်းနည်းရှိတယ်။စကားလေးနည်းနည်းတော့ပြပြောပါခင်ဗျာ။အဲကျွန်တော်အခုဆိုမဲ့တခြင်းကကျွန်တော်တို့စနေဆိုမဲ့တခြင်းကသူမနဲ့အိမ်မက်ဖြစ်ပါတယ်။ဒါပေမဲ့အဲတခြင်းလေးကိုမဆိုခင်မှာအဲတခြင်းရဲ့အကြောင်းလေးပါပါလေးနည်းနည်းလေးပြောပြခြင်းနဲ့။အငယ်အဲ့ချိန်မှာဘလို့ထင်လဲ။မထင်ပါဘူး။ဟိုခါတိုင်းလဲကွာ။ဘိုးတို့ကအဲတရှိနေမစုံရဲ့လို့တော့ကြီးဖုတ်နေရပဲဆိုတော့တော့ကြီးအောင်ဖုတ်နေရတယ်။ဖုတ်နေရပဲဆိုတော့ဒီတိုင်းပဲပြောတယ်ပေါ့ဒီတိုင်းပဲပြောတယ်ပေါ့ရှင်လေအဲ့ချိန်ကြီးမထင်ဘူးဘာမှမထင်ဘူးစိတ်ထဲမှာပြီးတော့ချက်အနောက်မှာအဲ့ရိုက်ထားတဲ့ TV ကိုဗီဒီယိုရိုက်ရတာလေဒီကဘိုးတို့ဆင်းလာပြီးပြန်ပြဖို့ဆိုပြီးစုခံရသူ့ကိုမရိုက်ခါဘူးဆိုရရအောင်ကျွန်တော်အပိုက်ပေါ့နော်ကျွန်တော်အပိုက်ကကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်ကဆိုတာအဲ့တော့ကျွန်တော်နှာဦးကြာတာပေါ့အဲ့တော့ချက်ကျွေးနေထင်တာပေါ့အဲ့ဒီနေ့ဆိုရင်ကျွန်တော်တို့ကြိုက်တာ10နှစ်ကျော်ပါတယ်10နှစ်ဆိုတော့ဒီနေ့ဆိုရင်17နှစ်ကျော်ပါ10နှစ်ဘယ်လောက်ကျော်ပါအဲ့တော့10နှစ်နဲ့5ရက်ပေါ့အဲ့ဒါကတော့10နှစ်ပြည့်နေတာပဲကျွန်တော်တို့ကအိမ်မက်တွေရှိရယ်စိတ်ကူးတွေရှိရယ်အဲ့တော့ကျွန်တော်က2020ကိုကျွန်တော်ကကိုချစ်တဲ့လူနဲ့ကျွန်တော်ကဖြတ်တန်းခြင်းနဲ့မသိဘူးအဲ့ဒီလောကမရှိထားဘူးကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်လက်ဆောင်လေးပေးခြင်းလို့ကျွန်တော်ခေါ်ပေးပါဗျာကျွန်တော်ကောင်မလေးကိုအဲ့ဒါဟိုအချိန်မှာတည်ရဘိုးတော်ပြောရတာကြားလားကျွန်တော်ကောင်မလေးကိုခေါ်ပေးပါလက်ဆောင်လေးပေးခြင်းကြားရလေဒါပေမဲ့ဘာလဲဆိုတော့တိတိရှာမသိသေးဘူးဒါပေမဲ့အဲ့လိုနည်းနည်းအချိန်ကြီးကတုံနေအဲ့ဘယ်လိုလဲဘယ်လိုလဲ။အန်တီစကြည့်ရစို့။အန်ပြရပါမယ်နော်။ Okay. ဒါမျိုးကပါရမီဖြည့်ရတယ်နော်။အချိန်မှာဆက်ဆက်လာခေါ်နေပြီ။ချော့အတင်းလာခေါ်နေပြီ။လက်ကြီးဆိုရချော့ဆိုင်ပါလို့လာလဲမလိုက်ဘူးမလိုက်ဘူး။အဲ့အဲ့ဒါအဲ့မှာဆိုင်ခေါ်လာပြီ။အဲ့ဒါအဲ့ဒီဆွဲလာလေအဲဆိုင်ကခေါ်လာပြီအဲ့ဒီကဆိုင်ကလာကွာလာပြီးတော့အဲခေါ်တယ်အတင်းဆွဲခေါ်တော့ချော့ကဆိုင်ဘောက်တာလဲမလိုက်ဘူးမလိုက်ဘူးဆိုတော့သူဘာမှမပြောဘူးစကားတလုံးမပြောအတင်းလည်းကြီးကိုပဲဆွဲပြီးတော့အရှိကိုပဲကြည့်အဲ့တိုင်းပဲအဲ့လိုဆက်သွားအဲ့တော့ဆိုင်တော့ညင်းလို့လည်းမရဘူးကွာတိလားအဲ့တော့ဘိုးတို့ကကြာဘာလို့ဆိုင်ကိုခေါ်ခိုင်းတာဘိုးတို့ကဒီဟာမတိုင်ခင်ကတည်းကအဲမင်းကြီးနားဘွဲကိုချုံးပါလေမပါဘူးမင်းကြီးနားဘွဲကိုသူမပါဘူးမင်းကြီးနားဘွဲကိုသူမပါတော့ကြတော့ကျွန်တော်ကအဲ့ဒီဘွဲကိုသွားတဲ့အချိန်မှာကျွန်တော် G Fat ကိုအရင်ဆုံးပြောတာဟောလို့အဲ G Fat နဲ့ကျွန်တော်နဲ့ကအထူးထူးသွားတာလားမသိဘူးလေရင်ဝင်လို့အဲ့ဒါကောင်တော့ဘယ်လိုလဲမသိဘူးနှစ်ယောက်အထူးထူးသမင်းစားနေနေဟုတ်တယ်အထူးထူးဝင်လာဟဲ့ဟောလို့ငါလုံးဆိုင်ရှိတယ်လို့ဟိုချောဦးလို့ငါစင်ပေါ်မှာငါ New Year ကြားလို့ရှင်ငါ propose လုပ်မယ်ပါကြဆိုဟာဒီဘက်တိုင်းပေါ့ဟာကိုကြီးကြမ်းပြီကိုကြီးကြမ်းပြီဘာညာပေါ့အဲ့ဒါနဲ့အဲ့လိုလုပ်နေတဲ့ကျွန်တော်လိန်ဝဲအပေါ်လဲကြောက်လဲရောအပေါ်မှာအကုန်လုံးထိုင်နေကြတယ်ကျုံးငယ်ချင်းလေးဆိုင်းတို့ရောငပြိုးတို့ရောဦးကျွန်းတို့ရောအကုန်လုံးအမရာတို့ရောဗန်ဒီတို့ရောအဲ့ဒါခေါက်က France ကိုအကုန်လုံးစုံနေချောမပါညာပါဟုတ်တယ်ချောကအလုပ်ကိစ္စရှိလို့ခြံခဲ့ဆက်ဆက်ပါပါခြံခဲ့တာပါကွက်တည်ပဲအဲ့တော့ကျတော့ကျွန်တော်အဲ့မှာတကယ်ကြီးနေဟိုကျွန်တော်ជីဖက်ကအရင်ပြောတာအာတည်င်းတဲ့ပါတယ်ဆိုပြီးတော့ဘောအဲ့လိုလောက်ပါလောက်လဲလောက်လဲလောက်အဲကျွန်တော်တို့အဲဒီလိုပေါ့နော်အဲငါကျွန်တော်ဒီလိုလောက်မယ်ချော့လက်တော့ဝင်တောင်းမယ်တကယ်ကြီးနေလည်းအကုန်လုံးပြောပြအဲဆိုလဲဆိုအကုန်လုံးကโอเคအားအဲ့ဒါဆိုရင်မိုက်တာပေါ့ဟိုအဲ့ဒါဆိုဘယ်သူကဘာလုပ်အောင်ဘယ်သူကဘာလုပ်အောင်ဘယ်သူကဘာလုပ်အောင်လဲပေါ့နော်ပြောအဲ့ဟန်နီဦးစီဖုန်းဆက်တောင်းဝင်ဖဲယူလိုက်တာပေါ့ဟန်နီဦးစီဖုန်းဆက်ပြီးတော့ជីဖက်ကအဲပန်းစီ
ฟันซี่อ่ะไม่ลาเลยพี่ลาไปบ่เนาะฟันซี่ตัวแล้วอันนี้กูก็เลยอ๋อเออเราฟันซี่แชร์ลงไปมั้ยช่วงนี้จาบ้านใจเลยเออนี่จาบ้านนี้ลงไปมั้ยบาญาบ่เนาะไอ้โหลမျိုးนี่เนี่ยสายอ่ะจ้ะรอไอ้มาสายไม่ပြောได้นะจ้ะสายให้โชว์อ่ะตะชาหลูริขอนี่ปีแก่ๆลงนี่มาไอ้เออสายขอไล่ล่ะก้องโดมั้ยไอ้เนี่ยงาสวยชะลาได้มั้ยดูละไอ้โหลမျိုးเนี่ยบ่เนาะโอเคဒီ plan ဖြစ်လာကျန်တာအားလုံးကတော့ဘုရားစီစဉ်ပြီးသားအဲ့ချိန်မှာအောက်ကလူတွေကိုလည်းလုံးဝမမြင်ဘူးဒီလုံးကြီးကပြာရပါဘာလဲအဲ့လိုမျိုးအရန်လဲရှက်တယ်အရန်လဲရှက်လဲရှက်တယ်ပူလဲပူတယ်ကြောက်လဲကြောက်တယ်အဲ့လိုမျိုးလုံးဝအဲ့လိုမျိုးပါကြာအဲ့လိုမျိုးဖြစ်တယ်မပြောပြတယ်အဲ့ဒီမှာ feel တယ်ပြီးတော့အဲ့တော့ချောတက်လာတော့စင်ပေါ်မှာချောတက်ပုံနေတော့မြင်လာမမြင်ဘူးတကယ်ဆိုရင်တဝက်လောက်ကြာတော့မမြင်လားအာလေးရကြည့်ရတော့ဒါပေမဲ့အဲ့လိုမမြင်တာတော့လေအဲ့ဒီမှာဂျီဖက်ဆိုပြီးခေါ်လိုက်ရတယ်ဂျီဖက်ဘာလုပ်နေလဲမလားဂျီဖက်သူ့ဟာသူမေ့ပြီးတော့အပြင်မှာဖုန်းပြောနေတာဩဖုန်းပြောနေတော့ဂျီဖက်တွေတို့ online တို့မှာဒီကောင်တိပြီးတော့ပန်းကြီးခြင်ပြီးပြေးတက်လာအဲပန်းကြီးခြင်ပြေးတက်လာလေအဲ့ဒီချိန်မှာလဲလေဘူးတော့အဲ့ဒီဟာကိုလက်ထုတ်ခွင့်ကွာတောင်းမယ်ဒူးထောက်မယ်အဲ့လိုတွေတော့မတွေးထားမိသေးဘူးသိလားချိုးပဲအရင်ပိန်းတာလားဘူးတော့လည်းနည်းနည်းအထင်သေးထားရလဲပါဘောနော်သူကအဲ့လိုမျိုးလည်းသိတ်မလုပ်တော့မလုပ်တော့ကြာအဲ့လိုမျိုးကောင်းပါအထင်သေးတာပို့ပြီး surprise ဖြစ်ရတော့တဲပါဘာကြည့်ရไปเอามาจริงๆเนี่ยเดี๋ยวจะติดท้ายพี่เจอเล่นแทบเปิ้ลโดนจริงมาเลยครับเนี่ยโอ้ยเดี๋ยวอเทนเนี่ยสุดไปคาเมราชิปเปิ้ลไปมาโหลปริตဘုရားမင်းအေးလေချောလည်းမသိဘူးဘုရားလည်းမင်းဘုရားလည်းမင်းနေပြီးတော့အဲ့လိုဒီဘက်ကသူကဘုရားမင်းနေမယ်လို့သိတယ်ဒီကောင်ဝင်ထောက်ပြီးတော့ချောလည်းမသိဘူးဥရဝင်ကလက်ကြီးလက်ထောက်ထောက်ပြီးတော့လက်စွပ်ကြီးထိုးပေးတယ်ချောလည်းလက်ကြီးထိုးပေးပြီးတော့ဟုတ်တယ်အဲ့လိုမျိုးကြီးလည်းဖြည့်ရမယ်ဘုရားလည်းမေးရမယ်အဲ့ဒါလည်းမသိဘူးစိတ်ထဲမှာလုံးဝတကယ်ကိုကြောက်နေတာရှက်နေတာပဲရှိတယ်ပြီးတော့အဲ့ရမတိုင်ခင်အရှိမဟိုโอ้บรอลรหัสရှိတယ်လေอืมรหัสရှိတော့รหัสနေမှာအဲကျော်ကောင်းပါနေမစင်မစင်တော့じゃတော့အဲ့နေရအမှန်အနောက်မှာကျွန်တော်တို့ကဓာတ်ပုံတွေပြတာတွေပါတယ်ကျွန်တော် MRD ဖို့လည်းအကုန်လုံးပြောတာပြောတာတော့じゃတော့ဘာဖြစ်လဲဆိုတော့အဲကျွန်တော်တို့ကအဲ့တော့รหัสတော့လောက်ပါမှာรหัสလောက်မစင်တိုက်ရတယ်ရှိတယ်ဆိုတော့အဲ့မှာအဲကျွန်တော်မြန်သွားပြီးရင်ကျွန်တော်အဲ့မှာ friends တို့တိုင်းနေရရှိတယ်အဲ့ဒီရหัสမှာကျော်က like လာခဲ့ပြန်မတိုင်ပါလေ။ဩသူတို့ဒီ LED မှာဒီဓာတ်ပုံတွေကိုကြာတော့ဟိုဘူးတော်နဲ့ချောနဲ့ပြန်မတိုင်ပါ။အဲ့ဒါမလို့ဘူးတော်ကသွားလဲပြီးတော့တိုက်လဲပြီးတော့ဘူးတော်ပြန်လာတယ်ဘူးတော်ပြန်လာတယ်ဘူးတော်ပြန်လာတယ်ပြီးတော့အဲချောကအဲဟိုမှာ channel လူတွေကဆက်တိုက်တယ်။အဲ့မှာဟိုမက်ခန်လေးကိုဒီ secret princess ဟာ princess အဲ princess ငါ့ကိုကြိုင်းစလုံးပဲ။အဲမက်ခန်လေးတို့အဖွဲ့ရောကျန်တဲ့တငယ်ချင်းတွေတငယ်ချင်းတွေအကုန်လုံးငကိလို့အကုန်ဆုံးတယ်နော်အဲ့နေ့အဲ့မှာအဲ့နေ့အကုန်လုံးပြောတာတကယ်တည်းဒါပေမဲ့ဒီဟာကတော်တော်ထူးဆန်းတယ်ခါတိုင်းဆိုရင်ဦးနေဝင်းရဲ့ surprise တွေတိုင်းကိုချောက surprise ကအရင်ကြီးမိုင်းမဟုတ်ပါဘူးပုံမှန်သိရမလားလက်ဆောင်ပေးမယ်ပါညာချောက်အကုန်ရင်းမိဘာလို့ဆိုတော့တစ်ချိန်လုံးဘယ်လိုပြောရမလဲသူလည်းကိုဖုန်းယူကြည့်ကိုလည်းသူဖုန်းယူကြည့်ဆိုတော့ချောက်ကသိရကွာဒီလားသိရကြတော့တုံတန်ဆိုသူလုံးလို့မရဘူးရင်းမိရင်များရကွာချင်းမိရမဟုတ်တိကြိုတိသွားတာအများကြီးဟာလေကြာရင်တိချင်းသူ့ကိုညစ်ပြီးတော့ပြောမပြောရင်ဘာဖြစ်လဲညာဖြစ်တယ်စလုံးလိုက်သူကပြောရအောင်ဒီဟာလုံးဝကိုတကယ်ကိုမတိရဘူးအဲ့ဒါကိုတကယ်ခံရတဲ့ဟာတခုဟာခံရအောင်ဟာလေအိမ်ကလည်းတိပြီးတော့မပြောလက်စွပ်ကလည်းလက်စွပ်ကဆိုရင်ချောညမသွားလုပ်ပေးရဲ့လို့ပြောရတယ်အဲသူညမကိုအမေလည်းတိတယ်လို့ပြောရတယ်ချောညမကိုကျွန်တော်ခိုင်းတာလက်စုပ်ကိုလက်စုပ်ကိုခိုင်းတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကအမြဲအတူရှိနေကြတာဒါကိုသွားပြကျွန်တော်ပုံနေပါတယ်အားလုံးလို့ဟိုပေပြီးကျွန်တော်အကုန်လုံး delete အကုန်လုံးထားအဲအကုန်လုံးထားပြီးရပြအဲ့ရှိမှကျွန်တော်တို့က25ရက်နေ့ Christmas နေ့ကကျွန်တော်တို့ anniversary 10 years anniversary ရှိတယ်ဆိုတော့ तू ကအဲ့ကြားထဲမှာ तू က
ဟိုလက်စွပ်လေးကိုကျွန်တော်အဲ့ recently ရမှာကြံတယ်ကြံနေတော့သူတွေ့ယူဒါပါလေတဲ့အမေပြောဟောမဟုတ်ဘူးလို့ဘယ်မှလက်စွပ်ပေးမလို့မပေးပြတော့ပဲနဲ့အဲ့လိုကျွန်တော်အဲ့မတိုင်ခင်သူ့ကိုအဲ့ Christmas နေ့မှာကျွန်တော်က25ဆိုပြီးတော့လော့ကက်လေးပေးတာမဟုတ်ဘူးလို့ဘယ်မှအဲ့ဒါပေးမလို့မပေးပြတော့ပဲနဲ့ဒီဟာပေးလိုက်တာဆိုတော့သူကရှုံပါလေ။အဲ့တော့ဒီဝါပြီးတော့ဒီနေ့ကလုံးဝလွတ်လွတ်ကင်းကင်းဖြစ်သွားတာပေါ့နော်။အဲအဲ့လိုလေးနဲ့အကြောင်းရဲလေ။လွတ်ကင်းတာဘာကိုကြည့်သိတာလဲဆိုတော့ချောပုံကိုကြည့်သိတာ။လုံးဝပုံမှန်အတိုင်းပဲဝင့်နေကြခေါင်းဝင်ရဖနက်ကိုလည်းကြည့်ကြည့်လိုက်ကွာဒီတိုင်းစီးနေကြဖနက်ကိုကောက်စီးလာပြီးခေါင်းကလည်းအဲ့နေ့ကနယူးယားနေ့ဆိုမလျှော်တော့ပါဘူးဆိုပြီးခေါင်းကလည်းမလျှော်ထားဘူး။အဲ့လေဟိုပါလေချောမလာရဲ့ပြောတယ်အဲ့မသွားခင်တမီးရဲ့ထလာလေးဝက်သွားတော့ဆိုပြီးအမေကပြောတယ်ပြောရင်ပဲအမေကခိုင်းလဲပြောနေကြပဲချောဟုတ်ဆိုရင်သိရမလား तू ကတရားတော့အဲ့ तू ထုံးတယ်ဘာလဲပြောတယ်ကိုယ်ကတော့နေကြပဲအဲ့အဲ့လိုပြောပါလားအဲ့တော့ဘာမရှိမိဘူးအဲ့လိုပါစကြည်ပဲနော်ကျွန်တော်အခုညီမတွေတငယ်ချင်းတွေအားလုံးရှင်းသူတွေပါတယ်။ဘယ်ဒီရှင်းလေးဖွင့်လိုက်ပါ။ပရမပိုက်လေးကိုသူ့ကိုဘေးမှာထားပြီးဆိုချင်တယ်လက်တွေအားလုံးကောင်းနေပါအောင်ပြောင်းထားပါခင်ဗျာ။ဒီအများကြီးရဲ့လောအများကြီးရဲ့။ဆွေကြီးအားအဲတခုတော့ဒီမှာရှိရပါဘော။ပါတယ်။ဘယ်ဒီတချင်းနဲ့ဘိုးတော်ကချောဦးလက်ထက်ကွန့်တောင်းလိုက်ရတာရဲ့ပြီးတော့ဒီခြင်းကိုအဲ့လိုတောင်းလိုက်တဲ့နေ့မှာဒီပိုက်ကိုပြိသက်ကြီးအများကြီးနိုင်ငံလုံးဝရှိမှာချောလက်ကိုဆွဲပြီးတော့ဆူလိုက်ရတာတော့ဒီခြင်းရေးလိုက်ရတာပေါ်မှာဆွမ်းတက်လူရရမြာတော့အဲ့မဲ့ချောကတခုပြောချင်တာအဲ့တော့ဘီချောကိုဘေးမှာထားပြီးတော့ခြင်းကိုမဆူသေးဘူးချောကအရန်နေရခက်တယ်ကွာသိလားဘိုးတို့ကတခြင်းစုံနေရဆူစရာရှိရလေအလုံးလုံးစရာတခုရှိနေချောကဒီတိုင်းပန်းစည်းပိုက်ပြီးတော့ကွာဘာလို့လဲမသိပြောပါဘာလို့မသိဖဲရောသိအဲ့ချိန်မှာလူတွေကိုမြင်နေပြီအစမ်းမြင်နေတယ်ဘယ်မှာ blind နေလူတွေလည်းမြင်နေတယ်သိတယ်ဟာငါ့ကိုကင်မရာရိုက်တယ်ဆိုတော့သိတယ်အဲ့ဘိုက်တွေပါရလဲချက်လာတယ်အသက်ရှင်ရအောင်လှောက်နေနေရသာသိလားအရင်ဆိုပါဆိုအဲ့ဒီ pressure အရင်များဟိုတကယ်တချင်းစုံနေတဲ့အချိန်မှာအခုလူအများကြီးကိုရော့တာဘိုးတော်နဲ့ပတ်သက်ခဲ့တဲ့နေ့တွေတော့ဒီတော့ခမအောင်ဆိုစင်မော်တက်ပြီးတော့ကြည်ရအချိကြည်ခွင့်တိုင်းနေတောင်းနေကြတယ်ဓမ္မနိုင်ရတာတော့ပြီးရင်ဘုံမဲနေရတဲ့အချိန်မှာနောက်ပါနေတဲ့အဲလူအများကြီးရောအဲ့မှာဆောင်းမယ်မင်းကြည့်လားအဲဘယ်ညာနေလဲ။ဟုတ်ပြီလေ။အဲအခုလည်းတတိစားပါလား။ဝင်နေပြီတတိယအဲဘယ်ညာနေပါတော့ဒီ哎我到底沒這下累了。哎哎如果要抓一把哦。不然要抓歐姆沒。哎吹了吹你抽煙。哎我抽了不來了。啊那頂緊了。那頂緊了還記得吧頂緊了。哎我吹了變了你說吹喔哎我沒叫吹喔。比如ဘူးတော့ဘာကြောင့်ဒီလိုလုပ်နေတော့မမေ့ဘူးလားချောပြောဟာပြောဟိုလေချောရအမြဲဘူးတော့ surprise လို့အဲသူကဗျာအဲ TV မှာဒီမှာတော့ဖြစ်တယ် online မှာ online မှာတခြားလူတွေ online မှာနိုင်ငံခြားဟာဟိုင်းတွေ့လဲသူချော YouTube တွေလဲကြည့်ရောအဲ့မှာ YouTube မှာလဲသိရမလား YouTuber တွေကလည်းအဲ့လိုမျိုးပဲသူ propose လုပ်တာသူခီးရေးသွားရေအောင်မှာလုပ်တဲ့သူဘောလုံးစီးနေလုပ်တဲ့သူသူအမြဲသူအားလိုက်တွေ့တိုင်းဗာပြောလဲဆိုတော့အော်ပါလေငါ့ကြတော့မလုပ်ဘူးပေါ့နည်းအဲ့ဒါစိတ်ဝင်စားပေါ်ပြတဲ့ညာတွေပြောအဲ့ဒါကစဉ်းစားဒီတိုင်းမင်းကလေးဆိုတော့ကွာပြောတာပြီးတော့တချို့ဟို
အရန်ချမ်းသာတဲ့လူတွေလည်းချမ်းသာသူလိုမျိုးတွေပေါ့နော်အရန်ကြီးကြဲခံရတာတွေလုပ်ကြရတယ်အဲအဲ့လိုမျိုးသမုတ်တရားတွေမှာအဲကိုပိုင်တင်မိုးကြီးတွေနဲ့လိုပါလို့ပေါ့နိုင်ငံခြားမှာလုပ်ကြရတယ်အဲအဲ့လိုမျိုးပေါ့နော်မျိုးစုံပါပဲတယောက်တစ်မျိုးစီလုပ်ကြရတယ်လုပ်ကြရတယ်ပေါ့အားလုံးကဘလို့လုပ်ရင်ကောင်းမှန်းမသိဘူးလို့ဟာအဲ့လားလေးတစ်ခုတော့လုပ်မယ်ပေါ့နော်စဉ်းစားနေတယ်အဲ့နောက်ဆုံးအဖြစ်ကဘာသွားတွေ့လဲဆိုအဲ့ဒါနဲ့လုံမယ်ပေါ့နော်အဲ့ဒါနဲ့ဟိုးရှေ့မှာဒါသတင်းကျုပ်ပွဲရှိတယ်ကျွန်တော်အတွေ့အကြုံရတာ4 5လလောက်တော့ရှိတယ်ဒါကြောင့်ကျွန်တော်ဘယ်သူမှလည်းမပြောပါသေးဘူးသတင်းကျုပ်ပွဲရှိတယ်အဲ့ဒါသတင်းကျုပ်ပွဲမှာလှုပ်လိုက်ရင်တော့အဲဟိုဒီပွဲတော့လူမများဘူးပေါ့နော်အဲကျွန်တော်အဲ့လိုလုံးဝစီစီကားကားမှလှုပ်ချင်တယ်ဆိုတော့အဲ MRTV 4 ကလည်းကျွန်တော်တို့ပွဲတွေဆိုရင်ကျွန်တော်တို့ကြူပြောထားတာညားတယ်ပေါ့နော်အဲညားဆိုတော့ဟုတ်ပြီဟိုကယူရပဲလှုပ်တော့ပဲTV မှာလည်းလွှင့်မယ်လို့အဲ့ဒါအတူရအေး TV မှာလည်းလွှင့်မှာဆိုမစိုးဘူးလို့အရင်ပြောကြည့်လိုက်အောင်ပဲပေါ့နော်ကျွန်တော် MRT4 ကိုလည်းကျွန်တော်ပြောထားပြီးသားကျွန်တော်ဒီလိုလေးလုပ်ရှင်တယ်အရှင်ပြေမလားဆိုတော့ဟာအကုန်လုံးကလည်းတကယ်ဟိုပို့တယ်ပို့တဲ့နေရာမှာတော့တကယ်ဟိုအရောက်ပဲဟာ ready ပဲလေဘာညာအကုန်လုံးကအဖွဲသားတွေအကုန်လုံးအဲ့တော့ဒီဘယ်ကျေးဇူးတင်ပါတယ်အခါလည်းပြောတာပါဆိုတော့ကြတော့တန်ကျွန်တော်ကတော့သူ့အတွက်ပဲကျွန်တော်ရည်ရွယ်တာပါအမှတ်တရလေးရကျွန်တော်နေရာအတွက်ကျွန်တော်သချင်းဆိုတဲ့ကျွန်တော်သချင်းဆိုတဲ့အစင်ပေါ်မှာကျွန်တော်ဘဝရဲ့လက်တွဲပေါ်ကိုကျွန်တော်အဲ propose လုပ်တယ်ပေါ့နော်အဲဒါလေးကတစ်သက်လုံးကြံခဲ့မယ်ပေါ့နော်ကျွန်တော်ဒီလောက်ပဲကျွန်တော်တွေးတာတော့အလောက်ပဲတွေးတာအဲဒီတော့ဟိုဘယ်လိုပြောလဲကျွန်တော်တို့ကိုကူညီပေးတဲ့ MRD4 ကိုလည်းကျေးဇူးတင်ပါတယ်ဆောက်ပါရပါတကယ်ချင်းနေရာလုံးလည်းကျေးဇူးတင်ပါတယ်အဲ့ဒါပြောပြီးတော့လေးစားပိုင်းကြာရင်လက်စွပ်အော်ဒီမန်တော့လက်စွပ်လေးလုပ်ပေး MGNG เนาะအဲ့ဒါကျွန်တော်တို့ကလက်စွပ်သွားလုပ်တာဒါပေမဲ့သူတို့ကလည်းလက်ဆောင်ပေးလိုက်တယ်ပြီးတော့ဒီအကြောင်းကိုသိသွားတာသိသွားတာပြီးတော့သူမနဲ့အိမ်မှာလက်စွပ်ဆိုပြီးတော့အဲ့လိုမျိုးလေးကဟော့သွားတယ်ပေါ့နော်အဲ့ MGNG ကိုလည်းကျေးဇူးတင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ကိုဗစ်ဖြစ်ပြီးတော့အဲ့ကျွန်တော်ကမင်္ဂလာဆောင်မင်္ဂလာဆောင်ကဧပြီ25ဆိုတော့ကျွန်တော်မွေးနေ့အဲ့မှာမင်္ဂလာဆောင်မယ်ဆိုပြီးလုပ်လိုက်တာနေအခုဒီဗီဒီယိုနောက်တစ်ခါမင်္ဂလာဆောင်မင်္ဂလာပွဲမလို့ပါမင်္ဂလာပွဲမလို့ပါအဲ့တော့ဂျားထဲမှာဘာဖြစ်လာလဲဆိုတော့အဲလက်မှတ်ထိုးပြတယ်အပုံလေးတင်ပြတယ်စတီးရဘာဖြစ်လဲတော့ဘယ်လိုဖြစ်သွားလဲဆိုတော့အိမ်မှာနေပြတော့အဲနည်းနည်းတော့ပို့ပြီးတော့ညံဖြစ်ရဆာပါ Okay အဲ့ဆိုရင်အားလုံးပဲနှုတ်ဆက်ပါတယ်အဲကျွန်တော်တို့ဗီဒီယိုလေးကိုပြန်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ share ပေးခဲ့တဲ့သူတွေတယောက်ချင်းစီတိုင်းအောင်လည်းကျေးဇူးတင်ပါတယ်။ပြီးတော့အားလုံးနှစ်သစ်မှာ Happy New Year ပါ။ Happy New Year ပါ။ Happy New Year ပါ။ Okay အားလုံးနှစ်သစ်မှာစိတ်ကြံပါခြင်းကိုယ်ကြီးကြံပါခြင်းနဲ့ပြည့်စုံကြပါစေ။အားလုံးအနေရခင်ဘေးရှင်းကြပါစေ။မကောင်းသောဘေးမကောင်းသောအနေရမကောင်းသောဒုက္ခအနေရပေါင်းစုံဘေးပေါင်းစုံဒုက္ခပေါင်းစုံလုံးဝလုကင်းဝေးကြပါစေခင်ဗျာ။2021မှာခီးတွေလည်းအများကြီးတွားပါစေ။အိမ်မှာမနေရပဲနဲ့ကျောင်းနဲ့ကျောင်းနဲ့ပို့ချက်ပို့မြန်တို့ဘာကြီးအားလုံးငင်းငန်းပါလိမ့်ခင်ဗျာကျေးဇူးများကြီးတင်ပါတယ်တက်တာနောက်ပြီးတော့အကြိုက်ပြတွေ့ပါမယ် See you မှာကျွန်တော်ပြောစရာလေးတခုတော့နည်းနည်းရှိတယ်စကားလေးနည်းနည်းတော့ပြပြောပါခင်ဗျာအဲကျွန်တော်အခုဆိုမဲ့တခြင်းကကျွန်တော်တို့စနေဆိုမဲ့တခြင်းကသူမနဲ့အိမ်မက်ဖြစ်ပါတယ်ဒါပေမဲ့အဲ့တခြင်းလေးကိုမဆိုခင်မှာအဲ့တခြင်းရဲ့အကြောင်းလေးပါပါလေးနည်းနည်းလေးပြောပြခြင်းလေကျွန်တော်အပိုက်ပေါ့နော်ကျွန်တော်အပိုက်ကကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်ကဆိုထားတာအဲ့တော့ကျွန်တော်နှာဦးကြတာပေါ့အဲဒီနေ့နဲ့ဆိုရင်ကျွန်တော်တို့ကြိုက်တာ10နှစ်ကျော်ပါပြီကျွန်တော်တို့မှာအိမ်မက်တွေရှိတယ်စိတ်ကူးရရှိရဲ့အဲ့တော့ကျွန်တော်က2020ကိုကျွန်တော်ကကိုချစ်တဲ့လူနဲ့ကျွန်တော်ကဖြတ်သန်းခြင်းနဲ့အဲ့တော့ကျွန်တော်ပြိဿကြီးကိုအရှိထားပြီးတော့ကျွန်တော်ရဲ့ကောင်မလေးကိုကျွန်တော်လက်ဆောင်လေးပေးခြင်းလို့ကျွန်တော်ခေါ်ပေးပါဗျာကျွန်တော်ကောင်မလေးကိုဒါမျိုးကပါရမီဖြည့်ရတယ်နော်နောက်မှဆိုရင်လူပြိုကြီးရဲ့အပြိုကြီးရဲ့ဖြစ်ကုန်ပဲ
ดีเฟ้ยจนเราปริศนาจีโอตัดติดทาวีจนเราเลือดทักคนต้องยิ้มมาเลยครับเนี่ยวู้ทาวราชิคุนเบบ้าลูกปริศนาจีเชี่ยมาเปลี่ยนยิ้มมาเลยYes or no? Yes or no? Pure one. Like it, like it, like it. Yeah, like it. Chano, kunji bira tengai jene alo cedu di mana? Righty, di sini pun lembah. Pertama bayi itu bayi mata awi sojene. Lari alo kau ni mau biar dah macam ni. Biar beli ni ni alo ni ye biwa.Hey, so we on. Okay, yeah. Hey, hey.Hey, hey, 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 hey